ချက်ပြောရမယ်ဆိုလို့ရှိရင်မဲချင်းမှန်မှန်လားပဲကောင်းရှင်ဥက္ကဋ္ဌကိုယ်တိုင်က30ရာခိုင်နှုန်းနဲ့မှန်မှန်လေးပြောတဲ့ရွေးကောက်ပွဲကိုညှော်လင့်နေတာကျွန်တော်တို့အံ့ဩတယ်ဗျာအဲ့ပြန်လိုက်ပို့ဆိုလိုက်ဆိုတဲ့အခြေအနေကိုကြည့်တဲ့အခါကျတော့ဒီမဲချင်းအမားရွံ့နေတာဒါတမင်ကြိုတင်အစီအစဉ်ထားတဲ့ကိစ္စတခုလားလို့ကျွန်တော်တို့အဲ့ဒီလိုတန်တရားဖြစ်စရာတွေ့ရတယ်ကျွန်တော်တို့လွတ်တော်ထဲမှာတမတော်သားကိုစလေ25ရာခိုင်နှုန်းရှိနေတဲ့အတွက်ကဒီရွေးကောက်ပွဲဟာ85ရာခိုင်နှုန်းအတွက်ပဲလွတ်တော်အမတ်ကိုရွေးချယ်ရတာဖြစ်တဲ့အတွက်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲလို့ပြောလို့မရဘူးခင်ဗျာတို့နယ်ဒီမှာကျေးလက်ဒေသတွေမှာဖြစ်နေတာပေါ့မဲသွဲဆွဲတဲ့လူတွေကိုဟလာရန်တပ်သူပြူတာတို့ဘာတို့ဒီလိုဟာမျိုးတွေလည်းရှိတယ်နောက်ကြောင်းပြန်မလှည့်ဘူးရောက်တဲ့နေရာနဲ့ရန်နေဘလို့ဆက်သွားမှာရောရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဆိုတာဗမ်းလိုက်တဲ့တော့ဂျာနီတရားမျှတမှုရှိတဲ့လူကြီးလူကောင်းတွေကဖြစ်ရမှာစပြီးမဲစင်းတွေလိန်ထားတယ်ဆိုတော့ဟာအယုံကြည်မရှိဘူးဒီရွေးကောက်ပွဲဟာကျွန်တော်ကတမတ်ရှိမဲ့ရွေးကောက်ပွဲလို့ကျွန်တော်မထင်ဘူးလွတ်လပ်တဲ့ဆိုတော့ညာလေမျှတမှုကတော့မရှိဘူးဆိုတာရှင်းပြသားဒီရွေးကောက်ပွဲဆိုတာအပြလုံနေတဲ့လုပ်ငန်းပဲဖြစ်ပွဲကော်မရှင်ဥက္ကဋ္ဌကိုယ်တိုင်က30ရာခိုင်နှုန်းမှမှန်မဲဆိုတာကြတော့ဒီပေါ်မှာတာဝန်ယူမှုတာဝန်သိမှုကဘယ်လိုမှတာဝန်ရှိရှိတော့ဒါတွေကိုကျွန်တော်တို့ကသိကျင်လာတယ်တနက်ကြီးနဲ့ချိန်ပြီးတော့ဒါကိုထဲကိုထဲလို့ပြောနေနိုင်တဲ့အနေထားဆိုရင်တော့လည်းမျိုးဖြစ်မှာပေါ့အခုတော့အဲ့လိုမဲစင်းတွေရှုပ်ထွေးအောင်ဟိုဟာဖြစ်နေတာဟိုအင်မတန်စိတ်ညစ်စရာကောင်းတာပေါ့အဲရေကောက်ဝယ်ကျင်းပပေးတဲ့လူရဲ့အဲရည်ရည်ချက်ရှင်နေရအခင်းချင်းကနည်းနည်းရှုပ်ထွေးနေတယ်အဲနောက်ပြီးတော့ပုံပုံရှုပ်ထွေးအောင်လည်းဖန်တီးနေတယ်လို့ထင်ရေရွေးကောက်ပွဲအစင်လာတစ်ခုပြီးတစ်ခုပြီးခဲ့တဲ့ရေကင်တမိုင်းကရွေးကောက်ပွဲတွေမှာမဲစင်းဆိုတာမရှိခဲ့ဘဲနဲ့အခုဒီ2015ရွေးကောက်ပွဲကြမှာမဲစင်းဆိုတာရှိလာတာကလေဒါကတန်တရားဖြစ်เสียဖြစ်လာတယ်ပြည်သူတွေကယုံတင်ကြောင်နေဖြစ်လာတယ်ဂျိုဇက်စတာလင်ပြောတာကိုကပြောရင်တော့ရွေးကောက်ပွဲဆိုတာမဲထက်တဲ့လူနဲ့မဆိုင်ဘူးမဲရည်တဲ့လူနဲ့ဆိုင်တယ်ဒါစာလင်းကသူ့ထူထောင်မှာတည်တယ်အဲ့တော့ကျွန်တော်တို့ကလည်းအိုက်တန်ကြည့်အောင်ပဲသူကမဲရည်တဲ့လူနဲ့တော့မဆိုင်တော့ဘူးမဲစင်းလုပ်တဲ့လူနဲ့တော့ဆိုင်နေပြီဒါဂျိုဇက်စတာလင်းမသိတဲ့ချက်ပဲပြည်သူလူထုအတွက်တကယ်တရားမျှတတဲ့ရွေးကောက်ပွဲဖြစ်မယ်ဆိုရင်အခုလိုလူထုယုံထင်ကြောင်တင်ဖြစ်စရာတွေအားလုံးကိုတာဝန်ရှိတဲ့အစိုးရအဖွဲ့ကလေးလေးနက်နက်လုပ်ပေးဖို့ကောင်းတယ်